ဒီကနေ့လောယုံစုနေဘွဲကပေါ်ထွက်လာတဲ့ရလက်တွေကိုနိုင်ငံတော်သမ္မတဆီထိတင်ပြသွားမှာဖြစ်ပြီး လာမယ့်2024နဲ့2025မှာတနိုင်ငံလုံးတိုင်းဒါထီရောက်အောင်လှုပ်ဆောင်သွားမယ်လို့ဒီကနေ့ကျင်းပတဲ့အလို့ယုံဆွေးနွေးပွဲရဲ့ရည်ရွယ်ချက်ကိုဂိယူနာလူမှုဘဝမြင့်တင်ရေးအဖွဲ့ဥက္ကရာဦးအာကာစုနောင်ကအဲ့ဒီအခမ်းအနားမှာပြောကြားခဲ့ပါတယ်အမနာခက်ခဲတဲ့မြန်မာတဲ့ဒေသကဂိယူနာကျွန်တော်တို့ဒီမှာဒီနေ့တက်ရောက်လာကြတဲ့ကြွားရောက်လာကြတဲ့ဒီတရားရေးဌာနပုဂ္ဂိုလ်များလက်ထက်ကပုဂ္ဂ
ိုင်ဆောင်ရွက်နေကြတဲ့ပုဂ္ဂိုလ်များ sponsor များအဲ့ဒါအားလုံးနဲ့ကျွန်တော်တို့အချိုးညီညီပေါင်းစပ်ပြီးတော့ဒီလုပ်ငန်းကိုအမျိုးသားရေးလှုပ်ရှားမှုတွင်တနိုင်ငံလုံးတိုက်တာအနေနဲ့လှုပ်ဆောင်သွားနိုင်ဖို့ကျွန်တော်ကရည်ရွယ်ဆန္ဒပြုပြီးတော့ဒီပွဲလေးကိုလုပ်ချင်ဖြစ်တယ်ဆိုတာကိုအနည်းငယ်ရှင်းလင်းပြပြနေဒီလိုချုပ်ပါလေရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့အနေနဲ့ကျောင်းပညာရေးတပိုင်းတစားနဲ့အပြင်ရောက်သွားတဲ့မူလာရန်ကလေးတွေကိုစူးစိပြီးတော့ကျောင်းပြင်ပမူလာရန်ပညာသင်ကြားရေးဆိုပြီးသင်ကြားပေးနေကြောင်းဘယ်အဖွဲ့အစည်းနဲ့မဆိုတူတာလေးတွေစူးပြီးအမြဲတမ်းလက်တွဲလှုပ်ဆောင်သွားဖို့ရှိတယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လူမှုရေးဝန်ကြီးဒေါက်တာမြင့်သိန်းကပြောပါရစေ။ကျောင်းပညာရေးအစိုးရဖွဲ့အနေနဲ့လည်းမူလာရန်ကလေးတွေကိုကျွန်တော်တို့အတန်း၃နှစ်နဲ့ကျောင်းတပိုင်းတစားနဲ့အပြင်ရောက်တဲ့ကလေးတွေကျွန်တော်တို့စူးစိပြီးတော့ကျောင်းပြင်ပမူလာရန်ပညာရေးဆိုတော့ကျွန်တော်သင်ကြားပေးနေတာရှိပါတယ်။ဘယ်ဖွဲ့အစည်းဆိုတော့ကျွန်တော်တို့ကလူသားလေးကိုပေါင်းလို့ငယ်လူသားလေးတွေခဏခဲထားမယ်။ဒါနဲ့ကျွန်တော်တို့တမိုင်းကိုယ်တိုင်လည်းကျွန်တော်တို့ကလမ်းညူလမ်းညူပါတယ်။ဘယ်ဖွဲ့အစည်းဆိုကျွန်တော်တို့ကလူသားလေးတွေပေါင်းလို့ကျွန်တော်အများအားကျွန်တော်တို့အကျိုးလက်တွဲလုပ်ရှိပါတယ်။ပညာရေးစနစ်မှာအခြေခံလိုအပ်ချက်ဟာဆရာဆရာမတွေအားလုံးကကလေးတွေကိုစဉ်းစားတတ်အောင်သင်ပေးဖို့နဲ့လက်ရှိပညာရေးစနစ်မှာဆယ်နှစ်အောင်ပြီးတက်ကြိုတက်ဖို့ခေတ်ဖြစ်နေပြီးကလေးအယောက်တရာမှာ85ယောက်ဟာပညာရေးစနစ်ရမှာအောင်မြင်တဲ့ကလေးတွေအဖြစ်ရောက်ရှိသွားတယ်လို့ဒေါက်တာအောင်ထွန်းသက်ကခန်းနာမှာပြောကြားခဲ့ပါဗျာ။ဆရာဆရာမတွေပါဆရာပညာရေးစနစ်မှာအခြေခံလိုအပ်ချက်ကကလေးစဉ်းစားတောင်းသင်ပေးဖို့ဆရာဖြစ်နေတာသင်တာတွေသိများကလေးတွေစဉ်းစားဖို့ရှိဘူးကျွန်တော်လက်ရှိပညာရေးစနစ်ဆရာအောင်ပြီးတက်ကတူတက်ဖို့စနစ်ဖြစ်နေကလေးတရားဘူလာရန်ရောက်ကလေးအစ်စ်ရောက်ပြီးတက်ကတူတက်နိုင်နေပြီတရားမှာ85ယောက်ပညာရေးစနစ်ရမအောင်မြင်တဲ့ကလေးတွေဖြစ်သွားကျောင်းတွေကိုကျောင်းလို့အစင်းစားလိုက်တယ်ဒီမိုကရေစီပြုစုပြုထောင်နေဆက်လက်ပြီးမြန်မာနိုင်ငံကကျောင်းတွေမှာကောင်းမွန်တဲ့အစိုးရနဲ့တန်ရှင်းတဲ့အစိုးရရှိဖို့လိုတယ်လို့လည်းပြောကြားခဲ့ပါဗျာ။တန်ရှင်းတဲ့အစိုးရကအစိုးရတန်ရှင်းတာကိုပြောတော့ဘူး။အခရီးလိုက်စားမှုပြောတယ်။ကိုယ်မြေများကြောတဲ့ခလေးအမှတ်ပုံပေးရတယ်အခရီးလိုက်စားမှု။ရတဲ့ကပုံပေးရတယ်အခရီးလိုက်စားမှု။အဲ့တော့အမိုင်းနေတဲ့ good governance clean governance လို့ပြောတဲ့ခါမှာလုပ်ရဆိုင်တတိယကြောင်းဒီကနေ့ကျင်းပတဲ့အလို့ယုံဆွေးနွေးပွဲကိုပညာရှင်တွေအခြေခံပညာဦးစီးဌာနကဝန်ထမ်းတွေကိုပိုင်ပညာသင်ကျောင်းမှပုံကိုယ်တွေပရိဒပညာရေးလှုပ်ဆောင်သူတွေနဲ့လေ့လာသူတွေလည်းတက်ရောက်ဆွေးနွေးခဲ့ကြတယ်လို့သိရပါပါတယ်ခင်ဗျာ